ရင်ထဲမှာတော့အကောင်းပေါ့ဗျာတခါကြတော့ကို့ဒါရိုက်တာမှမသိဘူးဇက်ပုတ်ဇက်ဟန်ဆိုပြီးတော့ခေါ်လိုက်တယ်ခေါ်လိုက်ခါကြတော့အခုကဒါရိုက်တာလေးတွေပေါ့ဒါရိုက်တာလေးတွေကသူတို့ရောသူတို့နဲ့ပတ်သက်တဲ့ AD ပေါ့နော် AD လေးတွေရောဘာပဲလဲဆိုတော့ကျွန်တော်တို့ item တွေသင်ပြတာပထမတော့ရင်ထဲမှာစို့ဩငါဒါရိုက်တာလုပ်ခဲ့တာပဲဒါရိုက်တာသင်တန်းလဲကျွန်တော်တက်ခဲ့တာလေရုပ်ရှင်စီးအောင်မှာကျွန်တော်ဒါရိုက်တာကတ်လဲကျွန်တော်ရခဲ့တယ်ကျွန်တော်ခက်ကဒါရိုက်တာကတ်ရဖို့ဆိုတာလွယ်တာမဟုတ်ဘူးငါတို့ဗီဒီယိုလောကရက်သွားရင်ငါတို့ကားရိုက်ဖို့ကမလွယ်တော့ဘူးငါတို့ရဲ့ထုတ်လို့ရတိုက်တွေလည်းမရှိတော့ရင်ငါလမ်းပေးဈေးရောက်မလားတက်စီမောင်းစားမလားကယ်ရီဆွဲစားမလားအဲ့ဒါဆိုငါအနုပညာအပြင်ကိုရောက်သွားမယ်အဲ့တော့အနုပညာအပြင်ကိုမရောက်အောင်ကင်မရာဘောင်းထဲမှာဝင်နေအောင်ဒါရိုက်တာမရရပေမဲ့လေငါသရုပ်ဆောင်အနေနဲ့လုပ်မယ်ကျွန်တော်ကအနုပညာလောကကိုစရောက်တာ1996ခုနှစ်ကနေစပြီးတော့ဝင်လာတာပေါ့နော်ပထမစဝင်ခြင်းကတော့အနုပညာလောကမှာကျွန်တော်ကိုအနုပညာလောကကိုစတင်ခေါ်ဆောင်လာတဲ့ဒါရိုက်တာကတော့ဒါရိုက်တာမောင်နီလွင်တပြည့်ရဲ့သားဒါရိုက်တာတပြားသူဒါရိုက်တာတပြားသူပါဒါတငယ်ချင်းလည်းဖြစ်တယ်တလန်းနဲ့အတူနေတဲ့တငယ်ချင်းလည်းဖြစ်တယ်အကူလည်းဖြစ်တယ်ဆရာဒါရိုက်တာလည်းဖြစ်ပါတယ်သူကနေသူကနေပတ်သက်လို့ရောက်လာတာပေါ့เนาะညချေဗီဒီယိုထုတ်လို့ရေးကိုကျွန်တော်စပြီးတော့ရောက်လာတယ်ရောက်လာတယ်အခုတော့ကိုတပြားသူကအခုဆေးရုံမှာကြားမိုင်မကောင်းနေလားညလားဖြစ်နေပါတယ်အဲကျွန်တော်တို့ဒီလောကကိုစပြီးရောက်လာပြီးတော့ခေါ်လာပေးခဲ့တဲ့ကိုတပြားသူပေါ့เนาะအဲကိုတပြားသူနဲ့ပတ်သက်ပြီးတော့ကျွန်တော်ညချေဗီဒီယိုထုတ်လို့ရေးကိုရောက်ရှိလာတယ်အဲညချေဗီဒီယိုထုတ်လို့ရေးမှာကျွန်တော်စရောက်ချင်းဆရာရဲ့နောက်မှာတပည့်အနေနဲ့ကျွန်တော်စတင်လောက်ရပါတယ်အဲနောက်ပြီးမြက်ကျဲမှာရှိတဲ့ဒရိုက်တာတွေအားလုံးရဲ့နောက်မှာကျွန်တော်အကူအညီလုပ်ပေးရတဲ့စက်တင်ကနေပြီးတော့ရှူတင်မန်နေဂျာကနေမှတစ်ဆင့်လိုအပ်တဲ့အခါကျလို့ရှိရင်ကျွန်တော်ဇန်ညွန်းလေးတွေရင်းနေပဲကျွန်တော်ဇန်ညွန်းဖြစ်သွားပါတယ်ဇန်ညွန်းရိုက်တယ်အဲဇန်ညွန်းရေးတယ်ဇန်ညွန်းရေးပြီးတော့ဇန်ညွန်းရေးတာနေမှတစ်ဆင့်ဘာဖြစ်လာလဲဆိုတော့ဒရိုက်တာတွေရဲ့နောက်မှာလိုက်ပြီးတော့လှုပ်ရတဲ့တွဲဘက်ဒရိုက်တာပေါ့နော်အဲ12ဘက်ဒါရိုက်တာဖြစ်လာပါတယ်အဲ12ဘက်ဒါရိုက်တာနေမှာဒါရိုက်တာပေါ့ဗီဒီယိုခင်မှာတော့ကျွန်တော်ရွှေမိုးအနုပညာဆိုတဲ့နာမည်နဲ့ဗီဒီယိုကားပေါင်း120ကျော်လောက်ကျွန်တော်ရိုက်ခဲ့ပါတယ်အဓိကကတော့ကျွန်တော်အများဆုံးရိုက်တာကတော့အဓိကရာဇဝင်ကားတွေပေါ့နော်အဲရာဇဝင်ကားတွေအများကြီးကျွန်တော်ရိုက်ခဲ့ပါတယ်ကျွန်တော်ရိုက်ခဲ့တဲ့ရာဇဝင်ကားထဲမှာမန်နဲလေးတစ်ခုပဲကြံခဲ့တာမန်နဲလေးကကျွန်တော်ကလေးအတာရှာအပ်ခဲ့လို့အဲမန်နဲလေးတစ်ခုပဲကျွန်တော်မရိုက်ခဲ့ဘူးတခြားရာဇဝင်တွေကတော့ကုံတလောက်ပဲနောက်ပြီးဖျားသမိုင်းနေဗမာပြည်မှာရှိတဲ့ဖျားသမိုင်းနေကျွန်တော်အကုန်လိုက်ရိုက်တာအဲအဲ့လိုရိုက်ပါတယ်အဲ့လိုရိုက်ရင်းနဲ့ပဲအဲဗီဒီယိုခစ်ကမရှိတော့ဘူးဗီဒီယိုခစ်ကမရှိတော့ဗီဒီယိုခစ်ကလည်းပြည့်သွားတဲ့ခါကျတော့ကျွန်တော်ရိုက်တဲ့ထုတ်လို့ရေးတိုက်တယ်ပေါ့နော်အဲ Golden Bear ရုပ်ရှင်ထုတ်ရုပ်ရှင်တဲ့ဗီဒီယိုထုတ်လို့ရေးနောက်ပြီးတော့စိန်ပန်းမင်းတို့ဟိုမြင့်မော်ဦးတို့အများကြီးပါပဲဗီဒီယိုရိုက်ကူးရေးမှာတော့ရိုက်ခဲ့တဲ့ကိုယ့်ရဲ့တိုက်တွေပေါ့နော်အဲကိုယ့်ရဲ့တိုက်တွေနောက်ပြီးတော့ထိတ်တန်းညူးထိတ်တန်းတော့လည်းမရှိတော့ဘူးရင်ထဲမှာတော့အကောင်းပေါ့ဗျာတခါတည်းကျတော့ကို့ဒါရိုက်တာမှမသိဘူးဇက်ပုတ်ဇက်ဟန်ဆိုပြီးတော့ခေါ်လိုက်တယ်ခေါ်လိုက်ခါကျတော့အခုကဒါရိုက်တာလေးတွေပေါ့ဒါရိုက်တာလေးတွေကသူတို့ရောသူတို့နဲ့ပတ်သက်တဲ့ AD ပေါ့နော် AD လေးတွေရောဘာပဲလဲဆိုတော့ကျွန်တော်တို့ item တွေသင်ပြတာပထမတော့ရင်ထဲမှာစို့ဩငါဒါရိုက်တာလုပ်ခဲ့တာပဲဒါရိုက်တာသင်တန်းလဲကျွန်တော်တက်ခဲ့တာလေရုပ်ရှင်စီးအောင်မှာကျွန်တော်ဒါရိုက်တာကတ်လဲကျွန်တော်ရခဲ့တယ်ကျွန်တော်ခက်ကဒါရိုက်တာကတ်ရဖို့ဆိုတာလွယ်တာမဟုတ်ဘူးဟိုတွဲဘက်ဒါရိုက်တာဆိုပြီးတော့ကား20ထိုးอ่ะဗီဒီယိုကားမှာတွဲဘက်ဒါရိုက်တာဆိုပြီးကား20ထိုးอ่ะအဲ့တွဲဘက်ဒါရိုက်တာကား20ထိုးပြီးရင်ကိုယ်တိုင်ရိုက်တဲ့ကား10ကား10ကားပြည့်မှဒါရိုက်တာပေးတာအခုခက်ကတော့အဲ့လိုမရှိတော့ပါဘူးဗီဒီယိုခက်လည်းမရှိတော့ဘူးခက်တဲ့စနစ်တည်းလည်းပြောင်းလဲသွားပြီဆိုတော့ဒါရိုက်တာဆိုတာကဇလန်းတွဲရိုက်တယ်အဲဇလန်းတွဲရိုက်တယ်မီနီဇလန်းတွဲရိုက်တယ်တချင်းရိုက်တယ်ဘာဖြစ်ဖြစ်ဒါရိုက်တာပါပဲဒါရိုက်တာဖြစ်သွားတယ်အဲ့လိုမျိုးကြတော့ကိုယ့်အဲ့လို item လေးသင်ပြရတာခလေးတွေချက်တိတ်တွေဟောအဲ့ဒီမှာပထမတော့စိတ်ထဲမှာတမျိုးပေါ့စီရင်ထဲမှာလည်းမကောင်းစို့သွားဒါပေမဲ့ကိုယ့်ကိုဘယ်လိုပြန်ဖြေလဲဆိုတော့အဲငါလက်ရှိရောက်နေတဲ့အနေအထားငါသရုပ်ဆောင်ပဲလေတရုတ်ဆောင်ဆိုတော့သူ့လိုချင်တာကိုကလှုပ်ပြလှုပ်ပေးရမယ့်တောင်းပန်ကကို့မှာရှိသွားပြီ
ကိုတက်တာတက်တာကိုတိတာတိတာကိုကင်မရာဘောင်းနေနားလေတယ်ဘာနေနားလေအဲ့ဒါဘေးဖိတ်ထိတ်ပိတ်နားလေလုံးဝမေ့ပလိုက်တော့စိတ်ထဲမှာအဲ့လိုထားပြီးတော့လုံးဝမေ့ပလိုက်တယ်မေ့ပလိုက်ပြီးတော့အဲ့ဒါရိုက်တာလေးတွေကိုတက်ငယ်တဲ့ဒါရိုက်တာလေးတွေ AD လေးသိမ်းပြီးတော့စိတ်ပါဝင်စားအောင်သိကြနားထောင်ပြီးတော့အော်သူတို့ဒါလေးလိုချင်တာပါလားအလုတ်ဝေးလိုက်တယ်ကိုစိတ်ထဲမှာတော့ဟိုတမျိုးပေါ့နော်ဒါပေမဲ့စိတ်ထဲမှာတာတမျိုးဖြစ်တယ်ကိုရှင်ဘိုးကခံယူချက်ကဒီလိုရှိတယ်ဘလို့ခံယူချက်ထားလဲဆိုတော့အနုပညာမှာအားလုံးအတူတူပဲထားတယ်ဘလို့အတူတူပဲထားလဲဆိုတော့ဟိုကိုရှင်ဘိုးကစတင်ဘောင်းကနေပြီးတော့စပြီးတော့ဖြစ်လာတာလေစတင်ဘောင်းကနေစပြီးတပြေးတက်လာပြီးတော့ဒါတာဘောင်းကနေပြီးမှအိုးအောက်ကအခုဟိုခြေကံဇပုတ်ဆန်ပြန်လှုပ်တာဒါပေမဲ့ကိုရှင်ဘိုးကအဲ့ဒါကိုဟိုဘောင်းကနိုင်ကြသွားတယ်လို့မမြင်ဘူးဘာလို့မမြင်လဲဆိုတော့ဗီဒီယိုခက်မှာကိုဒါတာတွေရိုက်ခဲ့ရတယ်အဲ့ဒီဗီဒီယိုခက်မှာဒါတာတွေရိုက်ခဲ့ရပြီးတော့ဟိုအခုချိန်မှာဇပုတ်စင်ရရိုက်နေရလုံးဝမသိငယ်ပါဘူးလုံးဝလည်းမသိငယ်ဘူးဘာလို့မသိငယ်လဲဆိုတော့ဗီဒီယိုခက်ကြီးပြတ်သွားတဲ့အခါမှာဒါရိုက်တာတွေဇညွန်းစရာတွေကငါဇညွန်းစရာပဲငါဒါရိုက်တာပဲဆိုပြီးတော့မရမရိုက်ဘူးဆိုပြီးတော့နားသွားတဲ့ဒါရိုက်တာတွေအများကြီးပဲကျွန်တော်အနုပညာလောကနေဘောင်းနေအောက်ကုန်တာပေါ့နော်တချို့ဆိုရင်လည်းကိုပိုင်စီဝါကြီးတခြားလုပ်ငန်းတွေလုပ်တယ်အဲတချို့ဆိုလည်းတိုက်စီတွေမောင်းကုန်တယ်တချို့ဆိုလည်းဈေးရောင်းသွားတယ်အတံမွေးဝမ်းကြောင်းဟိုအမျိုးမျိုးနှီးမျိုးစုံနဲ့သူတို့ရှာဝေစားတောက်သွားကြပြီးတော့သူတို့ရဲ့ဒီရုပ်ရှင်အနုပညာအခန်းကဏ္ဍကိုအဲ့မှာရတန်းကနေရက်သွားတယ်။ကိုရှင်မောကျတော့အဲ့လိုမဟုတ်ဘူး။ငါတို့ဗီဒီယိုလောကရက်သွားရင်ငါတို့ကာရေးဖို့ကမလွယ်တော့ဘူး။ငါတို့ရဲ့ထုတ်လို့ရေးတိုက်တွေလည်းမရှိတော့ရင်ငါလမ်းပေးဈေးရောက်မလား။တိုက်စီမောင်းစားမလား။ကယ်ရီဆွဲစားမလား။အဲ့ဒါဆိုငါအနုပညာရဲ့အပြင်ကိုရောက်သွားမယ်။အဲ့တော့အနုပညာအပြင်ကိုမရောက်အောင်ကင်မရာဘောင်းထဲမှာဝင်နေအောင်ထိုက်တာမရရပေမဲ့လေငါသရုပ်ဆောင်နေနဲ့လုပ်မယ်။သရုပ်ဆောင်နေနဲ့လုပ်မယ်။အေးလမ်းဘေးမှာဒါရိုက်တာတယောက်လှုပ်ပြီးတော့လမ်းဘေးဈေးရောင်းသွားတာတို့တခြားလုပ်ငန်းလုပ်ရတာနဲ့ဆာလို့ရှိရင်တော့အနုပညာလောကထဲမှာရှိနေတာဟုတ်ဂုံလဲယူတယ်အဲ့ဒါကိုကျင်တတ်တယ်အဲ့ဒါကြောင့်မို့လို့ဟောစိတ်ထဲမကောင်းပေမဲ့လေအဲဒါရိုက်တာမလုပ်ရပေမဲ့လေသရုပ်ဆောင်လုပ်ရတာကိုလေဂုံမငယ်ဘူးအာဘယ်လိုပြောရမလဲဆိုတော့အခုသိန်းထီကဘယ်နှထောင်လဲ9000လားသိန်း9000သိန်း9000ထီပေါက်တယ်လို့ပဲဗောဝမ်းတာတော့ဗျာအခုချိန်မှာကျွန်တော်အခုချိန်မှာဇက်ပို့ဆိုင်ရင်တရုပ်ဆောင်လုပ်နေရတယ်လူရှင်တော်လုပ်နေရတဲ့အချိန်မှာကျွန်တော်ရဲ့အဓိကမေဂျာဖြစ်တဲ့ဒါရိုက်တာလုပ်ငန်းကိုလာပြီးအပ်မယ်ဆိုလို့ရှိရင်ရိုက်ရမယ်ဆိုရင်သိန်း9000ထီပေါက်တယ်လို့ပဲဝမ်းတာတော့ဗောဗျာအဲ့ဒီအခွင့်အရေးလဲလိုချင်တာဗောပြန်လိုချင်တယ်ပြန်တောင်းတာပါတယ်အခုဇလန်းတော်တွေသွားရိုက်တယ်ရှော့ဖလင်တွေသွားရိုက်တယ်အဲ့ဒီမှာဆက်ဖွဲ့တွေပါတယ်ကင်မရာမန်တွေပါတယ်ခရူတွေပါတယ်အဲ့ဒီကင်မရာမန်တွေတစ်ချိန်လုံးကကျွန်တော်နဲ့အတူလှုပ်ခဲ့တဲ့လူတွေဗျကျွန်တော်နဲ့အတူလှုပ်ခဲ့တာသူတို့စိတ်မော်ရောက်ဝိုင်းရင်ဟာကိုရှင်ဘိုးအန်အော်တယ်ပစားပိုက်တာပြီးခဲ့တာကိုမိထားတယ်ခေါင်းထဲမှာထုတ်ထားတယ်ပေးဆောင်စိတ်ပဲမွေးရတယ်ဒါမဲ့အဲ့ဒီခရူတွေအကုန်လုံးတော့အဲ့ဒီကင်မရာမန်တွေအကုန်လုံးကိုရှင်မိုးနဲ့ရိုက်ခဲ့တဲ့ကင်မရာမန်တွေကိုရှင်မိုးဗီဒီယိုခက်မှာရိုက်ခဲ့တာသူတို့ကိုလေးစားတယ်လေးစားစားတစ်ချိန်လုံးကနေခဲ့တယ်အခုဇက်ပို့ဇက်ရံလုပ်တယ်တွေ့တယ်လေးစားတယ်ဒါမဲ့ဟိုဘယ်လိုပြောရမလဲဆိုတော့ထိုက်တာလို့မပြောနဲ့ကျွန်တော်အခုတရုတ်ဆောင်တာရိုက်နေတာနော်ဇပုတ်ဆိုင်ကရိုက်နေတာဇပုတ်ဆိုင်ကသွားရိုက်တဲ့နေရာမှာတွေ့ခဲ့တဲ့ AD တွေ Driver တွေ Manager တွေကိုကျွန်တော်အရင်က Driver လုပ်ဘူးပါတယ်လို့ကျွန်တော်ဘယ်တော့မှမပြောခဲ့ဘူးကျွန်တော်ဘောကကျွန်တော်မေ့ထားပြီးတော့အခုဇပုတ်ဆိုင်ကကျွန်တော်လုပ်နေတာကျွန်တော်ကဇပုတ်ဆိုင်အောင်လုပ်တော့မယ်ဆိုတဲ့ဟိုကကျွန်တော်အိမ်ပါဗီဒီယိုတစ်လုံးရှိတယ်အဲ့ဗီဒီယိုတစ်လုံးထဲမှာကျွန်တော်ရိုက်ခဲ့တဲ့ဇလန်းတွေဗီဒီယိုခက်ရရိုက်ခဲ့တဲ့ဇလန်းဗီဒီယိုကား120ကျော်ရိုက်ခဲ့တဲ့ဇလန်းတွေကိုကျွန်တော်တော့ပိတ်ပြီးတော့အဲ့တော့ပါလွတ်ပြစ်ထားအခုချိန်မဖွင့်တော့မေ့လိုက်တာအဲ့ဇလန်းတွေကျွန်တော်အကုန်ရှိသေးတယ်ကျွန်တော်ရိုက်ခဲ့တဲ့ဗီဒီယိုဇလန်းတွေရာဇဝင်တွေရောထူဆန်းအံ့အံ့ပွဲရာတွေရောအခုရိုက်နေတဲ့ဂမ်ဘီယာဇလန်းတွေဂမ်ဘီယာနေရာတွေအရင်တော့ကျွန်တော်ဗီဒီယိုခက်မှာကျွန်တော်ချခဲ့တာတွေကိုသေးကိုသန်းတိုက်လို့ဒေးစုံမာတာတေးကြီးလို့
အဲ့ဒီခစ်ကိုကျွန်တော်ကဗီဒီယိုခက်မှတွေကျွန်တော်ရိုက်ခဲ့တာအဲ့ဆက်လိုင်းကျွန်တော်အကုန်ရှိဒါပေမဲ့ကျွန်တော်အကုန်မေ့ထားတယ်ကျွန်တော်ရဲ့အန်ဆာထဲမှာကျွန်တော်ဗီဒီယိုထဲမှာတခါပိတ်ပြီးတော့တော့ပါလွတ်ပြထားတာအဲ့လိုကျွန်တော်မေ့ထားတာကျွန်တော်ဟိုအခုဟိုအင်တာတိတ်မန့်တစ်ခုခုကရိုက်ကူးရေးတစ်ခုကနေပြီးတော့ကိုရှင်မိုးပေးရိုက်မယ်ဆိုလို့ရှိရင်တော့ကျွန်တော်အဲ့ဒီတော့ခတ်ထားပြီးတော့ပိတ်ထားတဲ့ဒီဇန်ညွန်စာဗီဒီယိုကိုကျွန်တော်ဖွင့်ပါဖွင့်ပါကျွန်တော်ကအကျင့်တစ်ခုရှိတယ်အရင်တော့ကျွန်တော်နဲ့အတူရိုက်ဘူးတဲ့တေးဥဆောင်နေမေးကြည့်လိုက်ကျွန်တော်ကဗီဒီယိုရိုက်ကုန်းကိုရောက်လာပြီကျွန်တော်ဗလာစာအုပ်လေးတုတ်ခါးကြတ်ထုတ်ပြီးရောက်လာဘာဖြစ်လို့ကိုရှင်မိုးတဲ့ကိုရှင်မိုးတွေ့လိုက်ဗလာစာအုပ်တုတ်နေတယ်ဇန်ညွန်ကျွန်တော်ကဇန်ညွန်ကိုဗလာစာအုပ်တုတ်နေရေးတာကျွန်တော်ကိုယ်တိုင်ဇန်ညွန်ရေးတာနော်သူများရေးတဲ့ဇန်ညွန်ကျွန်တော်မရဘူးကျွန်တော်ကိုယ်တိုင်ဇန်ညွန်ရေးပြီးကျွန်တော်ကိုယ်တိုင်ခန်းစားပြီးကျွန်တော်ကိုယ်တိုင်ရိုက်တာဘာကြောင့် A4 နဲ့မရေးတာလဲဆိုတော့ရုပ်ရှင်ဗီဒီယိုကားတကားကို A4 နဲ့ရေးမယ်ဆိုရင်စာရွက်တွေအများကြီးပဲအဲ့မှာတစ်ရွက်ပြုတ်မယ်နှစ်ရွက်ပြုတ်မယ်ပျောက်သွားမှာဆိုလို့ရိုက်ကွင်းမှာလည်းပျောက်တတ်တယ်အိမ်မှာလည်းတင်ရတာခက်လို့ကျွန်တော်ကဗီဒီယိုကားတကားကိုကျွန်တော်ကဗလာစာအုပ်တုတ်ဒါကြောင့်မို့ကျွန်တော်အန်ဆိုဗီဒီယိုဖွင့်ပြီးဆိုရင်တကားလို့ရင်တောက်ထုတ်လိုက်တာနဲ့ဇလန်တပုတ်တုတ်ပဲဘယ်တစ်ရွက်မှမပြုတ်ဘူးအကုန်ရှိတယ်ဟုတ်ကဲ့အဲပြည်သက်ကြီးကိုပြောချင်တာကတော့အဲကျွန်တော်အရင်တော့ရွှေဘိုးအမှုပညာဆိုပြီးတော့ရာဇဝင်ကားတွေတိုက်တမိုင်းကားတွေအေးနောက်ပြီးတော့ဖျားတမိုင်းကားတွေအများကြီးရိုက်ခဲ့တယ်အဲ့ဒီကားတွေကိုအပိတ်ခဲ့တဲ့တစ်ချိန်တော့ပေးသက်ကြီးရောအခုခေတ်ဇလန်းတွဲတွေဇလန်းတွေမှာတရုတ်ဆောင်နေနဲ့ရိုက်ကူးတာတော့အပိတ်တဲ့ပေးသက်ကြီးရောအထူးကျေးဇူးတင်ရှိပါတယ်ကျွန်တော်ကအကြောင်းတင်လို့အခန့်တင်လို့ရှင်တော့ဒါရိုက်တာအနေနဲ့ပေးသက်ကြီးကိုကျွန်တော်ရိုက်ကူးကျင်တာလေးတွေကျွန်တော်တင်ပြတာလေးတွေကိုဟိုရိုက်ကူးပြီးတင်ပြပါမယ်เนาะအခုကကျွန်တော်ဒိုက်တာရိုက်ချင်တယ်ဗျဘာလို့ဒိုက်တာရိုက်ချင်လဲဆိုတော့ဗီဒီယိုခစ်နဲ့အခုဒီဇလန်းနဲ့ခစ်နဲ့မတူဇလန်းနဲ့ခစ်မှာဘာကောင်းလဲဆိုတော့မင်းသားမင်းသမီးအစ်စ်လေးတွေအတွက်တလန်းနေရှိတယ်မင်းသားမင်းသမီးအစ်စ်တွေဇက်ပုတ်ဇက်ရန်အစ်စ်တွေအတွက်တလန်းလေးရှိတယ်အဲသူတို့တလန်းလေးရှိသလိုတန်လမ်းမရှိပဲဟိုအောင်နှိမ့်ကြွားတာရှိတယ်အဲ့ဒါဘ ᱹ ဒူတွေလဲဆိုတော့ဟိုအောင်နှိမ့်ကြတာမဟုတ်ဘူးเนาะဟိုပြောပြတာစကားအနေနဲ့ပြောပြတာဟိုအလုတ်အကန်ရှားပါသွားတာကိုလူကျော်တွေလူချမ်းတေးဥဆောင်နေကိုလူကျော်တွေအလုတ်အကန်ရှားပါသွားတယ်ဘာလို့ရှားပါသွားလဲဆိုတော့အခုရိုက်တဲ့ဇလန်းတွဲတွေကဟို fighting ဇလန်းတွဲတွေနဲသွားတာပေါ့နဲသွားလဲဆိုတော့မရှိသလောက်ပဲလေဟိုကအခုကအိမ်တောင်ရေးလူမှုရေးပညာရေးတခြားဒီပညာပေးဇာလန်းလေးတွေပဲရိုက်တာများတဲ့အတွက် fighting တွေပေါ့နော်အဲ fighting ဇာလန်းတွေဇာလန်းတွဲတွေမရှိတဲ့အတွက်လူချမ်းသရုပ်ဆောင်နေအလောက်ကန်ရှားပါသွားကြတယ်အဲဟိုပြည်သက်ကြီးလည်းမြင်တဲ့အတိုင်းပဲအခုကြည့်နေရတဲ့ဇာလန်းတွဲတွေကိုကြည့်တော့ကြည့်ပေါ့နော်ကြည့်တဲ့အခါကျလို့ရှိရင်အဲလူချမ်းသရုပ်ဆောင်နေအလောက်ရတဲ့နဲ့ဇာလန်းတွေအမတမနဲပါပါတယ်မရှိသလောက်ပါပဲဒါကြောင့်မို့ကျွန်တော်သရုပ်ဆောင်အနေရနေပြီးတော့ဟိုဒိုက်တာအနေနဲ့ရိုက်ဖြစ်မဲ့ဆိုလို့ရှိရင်လို့ရဲသေးဘူးဟိုကတော့စိတ်ဝင်စားစရာပေါ့ဂမ်မီယာစံစံလေးစိတ်ဝင်စားတာ fighting လေးတွေနဲ့ fighting လေးတွေနဲ့ဟိုတွဲပြီးတော့ရိုက်ရတဲ့အဟာမျိုးကိုကျွန်တော်ရိုက်ချင်တာဘာလို့လဲဆိုတော့တစ်ချိန်တုန်းကကျွန်တော်ဗီဒီယိုခစ်မှာရိုက်ခဲ့တာကျွန်တော်အဲ့ကိုလူကျော်တွေနဲ့ကျွန်တော်လုံးထွေးပြီးတော့ရိုက်ခဲ့ရတာများတယ်ဗျ fighting တွေပေါ့ဗျာရိုက်ခဲ့ရတာများတော့အခုခစ်မှာလည်းကျွန်တော်အဲ့ fighting တွေနဲ့ပြန်ရိုက်ချင်တယ်နော် fighting တွေနဲ့လည်းပြန်ရိုက်ချင်ပါတယ်အခုလိုမျိုးဟိုလို့ရဲသေးဘူးအိုဂမ်မီယာစံဇာလန်းလေးတွေ fighting ဇာလန်းလေးတွေကိုနယ်ကြိုက်ရန်ကုန်ကြိုက်လေးတွေကျွန်တော်ဒိုက်တာအနေနဲ့အခွင့်ရရင်ရိုက်ပြီးတော့ပေးသက်ကြီးကိုတင်ပြပါမယ်လို့ပြောရင်းနဲ့ပဲကျွန်တော်ရဲ့ပေးသက်ကြီးကြားမှာပါသည်ချမ်းသာပါသည်အလုတ်ကိုင်းနေအဆင်ပြေပါစေစီးပွားလာလာပါတွေတိုးတက်ပါစေလို့ဆုတောင်းပေးပါတယ်ခင်ဗျ